ဒီ NCA မှာတိုင်းသားတွေအကုန်လုံးပါဝင်နိုင်ဖို့ဆိုရင်ဖြစ်နိုင်ပါမလား NCA မှာလက်မှတ်ထိုးတဲ့ခါတိုင်းပါဝင်နိုင်ဖို့ဖြစ်နိုင်ပါမလားကျွန်တော်တို့ NCA ကနေတောင်းဆိုချက်ကနေနှစ်ချက်ဖြစ်ပါတယ်ပထမအချက်ကတော့ဒီကျွန်တော်တို့နိုင်ငံမှာရှိတဲ့တိုင်းရင်းသားလက်နက်ကင်တော်လာရင်အားစုများအားလုံး NCA မှာလက်မှတ်ရေးထိုးပြီးတော့နောက်တစ်ဆင့်ဖြစ်တဲ့နိုင်ငံရေးဆွေးနွေးပွဲကိုတက်ရောက်နိုင်ဖို့ဖြစ်ပါတယ်ဒီကျွန်တော်တို့ NCCT member 16ဖွဲ့ကိုပဲကျွန်တော်ဦးတည်တာမဟုတ်ပါဘူး NCCT မှာမပါတဲ့အခြားအဖွဲ့တွေလည်းရှိပါတယ်နိုင်ငံရေးဆွေးနွေးပွဲကိုသွားမယ်ဆိုရင်ဒီအဖွဲ့တွေအကုန်လုံးဟာဟိုတနေရာမှာစုပြီးသွားဖို့လိုပါတယ်ဒါတစ်ပိုင်းပေါ့နောက်တစ်ခုကတော့ဒီကိုကန့်အဖွဲ့ကတော့ NCCT ရဲ့အဖွဲ့ဝင်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကတော့ဒီကျွန်တော်တို့ NCCT မှာရှိတဲ့အဖွဲ့ဝင် 16ဖွဲ့ slogan ကိုကျွန်တော်တပါတယ်လက်မှတ်ရေးထိုးစစ်ခြင်းနဲ့အစိုးရကိုလည်းကျွန်တော်ကဟိုတင်ပြထားတယ် နောက်တစ်ချက်ကတော့ကိုကန့်နဲ့ဖြစ်နေတဲ့တိုက်ပွဲတွေကိုဒီလက်နက်နဲ့ဖြည့်ရှင်းတဲ့နည်းမဟုတ်ဘဲနဲ့ဟိုဆွေးနွေးပြီးဖြည့်ရှင်းဖို့ကျွန်တော်မေတ္တာရက်ခံထားပါတယ်အဲ့တော့အစိုးရကလည်းဟိုဒီကိစ္စတွေကိုကျွန်တော်တို့စဉ်းစားပြီးတော့ဟိုပြည်လည်နိုင်တဲ့နည်းလမ်းတွေချဖွေမယ်လို့လည်းကျွန်တော်ယုံကြည်တယ်အဲ့တော့ဒီကိစ္စတွေကိုအမြန်လုပ်နိုင်ရင်ကျွန်တော်ကလက်မှတ်ရေးထိုးမှု
ไข่มาอ๋องเอาลงแม่อัจฉิตติปาเลยไหนไงซุนิบวยดิลงแม่อัจฉิตติเนี่ยนอกซุ้มมาดีจวนโนพี่น้องสุญีลาขันจีก็นี่ยาสิลาเดดิส่งเพชรเฉ็ดเมียโกโลอัดเดเนียดิมาอัจฉิกันอุบดิปินสินยีดิโกปิลงไหนเนี่ยสุดอัจฉิตติปาสิลาผิดไปเลยถ้าจังมรุอนิตตาระอภิงก็จวนโนหลุดได้เยอะสิกแท้มาโหจินัดไหนเนี่ยอัจฉิเนี่ยมีบ่ฮู้ตอเลยเวอีมันโหพี่ส่งเนี่ยอนิถ้ามันผิดไปเลยจวนโนเป็กกันน่ะเป็กก็บ่ลงหนีไหนบีโหบ่ลงอก
แต่ว่าสอดชาบุญคนที่คู่นี้เนี่ยบ่เนาะทุกอย่างต้องมีสิล่ะจริงๆจะดีไปเฮาก็มันนี่ก็จนเอา โอ้อสุยันเล่มมาอีโทดาผิดเด้ตลอดเลยไปไต่ป่วยเนี่ยก็ดีกระดิ่งฉิ่งที่ชื่อนี่เซ่เว้ดาวจนว่าสับปิ่งหิในดาวบ่ผิดป่ะอะคือดีมะนาว ဒီမူချမ်းကိုလှုပ်ဆောင်ပြီးဆိုတဲ့မှတ်ချက်အနေနဲ့ပေါ့လေမှတ်တမ်းအနေနဲ့ထိုးတဲ့စာချုပ်ဖြစ်ပါလက်မှတ်ဖြစ်ပါတယ်အဲ့တော့ဒါကိုလိုက်နာဖို့ဆိုတော့မဟုတ်ဘူးတိုးတော်လည်းပဲဒါကိုအခြေခံပြီးကျွန်တော်ကတနင်္ဂနွေနေ့ပြည့်ခတ်ရက်ဆေးစာချုပ်ဟိုချုပ်ဆိုနိုင်ဖို့အတွက်ဟိုအခြေခံသွားမှာဖြစ်တယ်အဲ့တော့ဒီဟာထိုးထားလို့တိုက်ပွဲတွေအခုချက်ချင်းမရှိတော့ဘူးဆိုတော့
ကျွန်တော်တို့ကတော့အခုဒီမကြခင်မှာပဲကျွန်တော်တို့ရဲ့ဒီစာချုပ်မှုကြမ်းကိုအဖွဲ့အစည်းတွေရဲ့ဘဟုကော်မတီတို့တင်ပြမှာဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ NCCT အဖွဲ့ရဲ့ဟိုခေါင်းဆောင်များကတည်တည်ချာချာဆွေးနွေးမှုတခုလုပ်မယ်ပြီးလို့ရှိရင်ထပ်ပြီးညှိစရာရှိတဲ့ကိစ္စတွေကိုအစိုးရနဲ့ညှိမယ်အဲ့ဒါပြီးလို့ရှိရင်လက်မှတ်ထိုးတဲ့အဆင့်ကိုရောက်သွားမှာဖြစ်ပါတယ်အချိန်ကတော့နည်းနည်းပြောရတာခက်ပါတယ်နှစ်ဖက်အပြန်အလှန်ညှိနှိုင်းမှုကလည်းတိတ်အရေးကြီးပါတယ်ဟုတ်ကဲ့ကျွန်တော်တို့အနေနဲ့ဟိုကျွန်တော်အနေနဲ့ဖြည့်ဆွတ
ဒီစာချုပ်ကိုမူချမ်းရရှိပြီဆိုတာလူထုကိုအသိပေးခြင်းပါတယ်ဒါမျိုးလင့်ချက်တစ်ခုပြန်တိုးတော်လည်းပဲဒါဟာအောက်မြင့်မှုတော့မဟုတ်သေးဘူးဒီစာချုပ်မူချမ်းကိုကျွန်တော်ကတကယ်လက်မှတ်ရေးထိုးနိုင်ဖို့စူးစမ်းရအောင်မှာဖြစ်တယ်လို့ဒီလက်မှတ်ရေးထိုးပြီးတဲ့နောက်ပိုင်းမှာလည်းကျွန်တော်တို့မှာတနိုင်ငံလုံးအတိုင်းအတာနဲ့ဆောင်ရွက်မဲ့အပိုင်းနဲ့အများကြီးကြပါတယ်ကျွန်တော်တို့မကြခင်မှာပ